nesse palo, meu menino, vai mamãe dessa noite, o beijo, meu menino, deu um bode, que ele não pensa, ele vai me dizer, tu ia me barilhar, o minha, né? ตัวนั้นสิล่ะอย่าเลยอย่าคุยเลยปะเนาะอันนั้นเนี่ยมาลุกไปด่าว่ามันเป็นเนี่ยเตียมอ่ะจะเอาลุกๆมาไม่ได้กันนะถ้าทุกทีไม่ใช่อาจารย์มองโอเคมีเกมมันเราได้ตัวเกมมาส่งให้ผู้สูงอายุเนี่ยตัวคลิปมวยมาปะเนาะ ไงที่กินนี่ก็จะนิสตาดมีมาหูดาวน์เนาะยาล่ะนิสตาดมีมูลนี่บ้ามันไม่ได้ฉันเอาไปจอมมูลนี่เลวว่าดิเคลียร์นะเป็นแต่ละบ้ามันจะโดนตุยมีบ้าอยู่ยาวดาวน์พี่ยานี่ข้าไม่ใช่ยูสุมาตมาเลยอะเนาะเช้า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 เ
You can live with six chalets and a little bit of no. With the media level called a jala, niggas, me, that me, come like you have a no. แกโอ้ไล่ปลาคว้ยပြီးတော့อยู่တာတော့အမပထမတစ်ခါအောင်ပန်းကလေးအမွာကလေးလေးခေါ်တော့လဲဒီတိုင်းပဲအဲ့တော့လဲတကယ်စိတ်မကောင်းဖြစ်ရတယ်အမေဆုံးသွားတယ်ဆိုတော့အမတကယ်ကိုကျင်းစားတယ်အဲ့တော့ဒါကလေးတွေကဒါမီးတွင်းထဲမှာသူတို့မွေးပြီးတဲ့အချိန်မှာပဲဒါကလေးသူတို့အမေဆိုသူတို့မြင်တော့မမြင်သွားရဘူးတဲ့ဆိုတော့ဒါကတော့အမတို့ထုံးနှံစင်လာအရာဒါအမစီမှာလဲကလေးတွေအများကြီးရှိတယ်ဖြစ်တဲ့အတွက
ဒီမှာတစ်ခါပေါ့ ကျွန်တော်တို့အခုဟိုသားဆိုတော့လည်းဥစားဆိုတော့ကလေးနဲ့ဆိုရင်လုံးမလောက်ပါဘူးလေအားကြောင့်ကျွန်တော်ကကျောင်းကကြပါမှာ၁၆လပဲတည့်ရနေ၆ရက်မွေးပူးဝင်ရကြကြလေးမွေး၁၉နဲ့ မဆက်သွဲ့ပြီးဒီကလေးလေးနှစ်ယောက်ကိုအမအောင်ခေါ်ဖို့ဆက်သွဲ့တာတော့ဒီကဆီယမ်မဆက်သွဲ့တာပေါ့နော်ဆက်သွဲ့တဲ့အချိန်မှာဒါမိခင်လုပ်တဲ့သူကဒါမွေးပြီးပြီးချင်း၆ရက်နေတော့ဆုံးသွားတာနော်၆ရက်နေတော့ဆုံးသွားတဲ့ခါကျတော့အမှန်ကတော့ဒီကလေးတွေမိဘတွေကကလေးတွေကိုပေးဖို့အစီအစဉ်မရှိပါဘူးအကယ်မိခင်လုပ်တဲ့သူအကယ်မဆုံးခဲ့ဘူးဆိုလို့ရှိရင်သူကကလေးကိုမွေးမှာပေါ့နော်မွေး
มาลาพี่แล้วโควิดพี่ด่าบ่เนาะมีเกณฑ์เนี่ยไม่ชื่อเราสุดแล้วถ้าโหคลีนเที่ยวเฉยด้วยมาลาขอพี่ด่าบ่มันปีนี้นะปีย่ำอ่ะจะหาเราลูกสาวมามีแต่การทำตัวที่ไม่ชื่อไอ้เจ้ามุกตายก็ตายดิโอ้ตะเนี่ยคลีงูเรามาตุคลีงูเลยสุบิ้วตัวๆขอขายอ๋อก
ခလေးပေါ်မှာတော့ဟိုဆွဲလန်းချစ်တဲ့ခါကျတော့ဆွဲလန်းစိတ်တော့ရှိရင်လည်းရှိမှာပေါ့နို့တော့မတိုက်ဘူးနို့တော့မတိုက်ရဘူးတိုက်သွားရအောင်ဆိုတော့မင်းမရှိတော့ဘူးမင်းကအလန်းလောက်လောက်တယ်အရင်ကအလန်းလောက်လောက်တယ်လမ်းပြင်းတယ်လမ်းပြင်းတယ်ဟုတ်ကူသွားလဲသူမင်းမလိုက်တယ်အော်ဖူလေးပဲသွားတယ်အဲ့တော့လောက်တယ်ဝင်ဝင်ရကြတော့ဘယ်လိုရှိလဲတနေ့ဟိုတနေ့ကပုံမှန်မရှိဘူးဒီလမ်းလုံးလောက်တဲ့ခါကျတော့တနေ့ကို6500အုပ်ဖို့လောက်တာတနေ့ကိုအဲ့လိုပဲရတာဒါပေမဲ့တစ်ပြင်းတည်းရလောက်ရင်တော့1000ကျော်2000လောက်ပဲရတယ်။တနေ့2ယောက်ပေါ့။တဲ့ကျွန်တော်တယောက်တည်းပဲ။ तू အဲ့စီးထိုးရမှ तू လက်မခံဘူး။စေးစားမှလည်းအိုက်ပြင်း။ကျွန်တော်ကတော့မွေးရတော့ကော်လွန်ကျွန်တော်ရအောင်တူးစုတာပဲ။သူကတော့ခလေးကိုလိုချင်လို့ယူတာပဲ။ဟိုလိုမျိုးဟိုဘယ်လိုခေါ်မလဲဒီလိုမျိုးစီးပွားရေးမပြေလဲလို့ဟိုနေတာနေပြီးတော့မှရသွားတာမဟုတ်ဘူး။ကဲရကျင်လဲရရင်လဲယူမယ်ဆိုပြီးတော့သူတို့ထားရတာနေမှာပေါ့။အဲ့တော့ဒါသူတို့ကဒါအခုအမေမရှိတဲ့အချိန်မှာဒါသူတို့ကမောက်ကမဖြစ်သွားပြီးတော့ပေးဖြစ်တာပေါ့။အမှန်တကယ်ဆိုရင်အမေမိခင်ရှိတယ်ဆိုလဲသူတို့ဒီကလေးပေးမှာမဟုတ်ဘူး။သူတို့မွေးမှာပဲ။အခုကလေးကောင်းစားပြီးတွေ့ဆိုတော့သူတို့ပို့ဖို့သူစိတ်ချမှာပဲ။ကလေးတွေကဘာလို့အများကြီးလိုချင်တာလဲ။ကလေးတွေကအများကြီးလိုချင်တာမဟုတ်ဘူး။ तू ကဟိုသူကသူဈေးဝယ်ပေးတယ် तू မတောက်ဘူး။ तू ဘာသူဖြစ်ချင်တဲ့ချင်းချင်းပဲဖြစ်သွားတာပဲ။ကလေးနှစ်ယောက်ကနှုတ်မဟုတ်ဘူးကဟိုတရက်ရှာလို့ရှိရင်စားမှုတော့မလောက်တာဟာကလေးနှုတ်မဟုတ်ဘူးတည်းအဆင်သိမ့်မပြေရင်းနှမအစိတ်မကောင်းဖြစ်တော့ဗောကလေးတွေကကိုလည်းကြီးတော့ကြီးချင်းပဲမယ်ကိုရှာတဲ့ပတ်စံနဲ့မလောက်မလောက်တာမလောက်တော့ဘလို့မလောက်လို့အစိတ်မပြေအမားကြီးရောက်လာဆိုတော့အမားကတော့အကုန်လုံးပြူးတူပြူထောက်မိတဲ့ဆိုတော့ကျွန်တော်စိတ်ချရပါတယ်အမေကိုရီးမဆိုရင်ငိုစားမအဆင်တော့မပြေတော့အဖေကတနေ့လုံးနဲ့တနေ့စားနဲ့ဆိုတော့သူတို့နှုတ်ဘုံနဲ့မှဆင်မပြေဘူး။နှုတ်မဟုတ်တဲ့ဘူကတောင်းကျော်2000ကျော်တယ်။သူတို့စိုးရ3ရက်ပဲ။ယူနာတက်တာတော့မိခင်ဆုံးသွားတယ်ဆိုတော့ကြားလိုက်ရတော့ယူနာတက်တာပါဒီဆီယမဖုန်းဆက်ခင်ရတယ်။အဲ့တော့ဒါသူတို့ရဲ့ဟိုဒီမိသားစုချင်းလေးလည်းမေးကြည့်တဲ့အခါကျတော့ဒါမှဒါခလေးတွေကိုချင်းစာလို့တနာလို့လာယူဖြစ်တာပေါ့နော်။အမွာတွေပဲရောက်နေရများတယ်။ဂျားထဲမှာမယူဖြစ်တဲ့အမွာ၅မွာလောက်တော့မရှိတယ်။ကန်ဆက်ရင်တော့လည်းရောက်လာတာပေါ့နော်။ဟိုကန်မဆက်ဘူးဆိုလို့ရှိရင်လည်းသူ့အတူပေးမယ်ဆိုပြီးတော့ပြက်ပြက်သွားတဲ့ဟာတွေလည်းအများကြီးရှိတယ်။မိဘတွေရှိရတဲ့အခါကျရင်ကလေးတွေပေါ့ကတနာဖို့ကောင်းတဲ့အခါကျတော့တကယ်ဒုက္ခရောက်နေတဲ့ကလေးဆိုရင်တော့အမွာကူပေးဖြစ်တာပေါ့နော်။ဟုတ်။အဲ့ဒီရဲ့ဘူးတုတ္တလေးတွေလည်းအမွာပေးကျင်တယ်။ဘာလို့လဲဆိုတော့အခုလိုမျိုးကတားဆက်ချတာတွေဟိုအကာအကွယ်ပစ္စည်းသုံးတာတွေဒါတွေကရှက်စရာမဟုတ်ဘူး။ဟိုစိတ်ပညာအရာဆိုလို့ရှိရင်လည်းဟိုအခုကအနဲ့ထွင်းရမယ့်အရာဆိုလို့ရှိရင်ပေါက်စင်နဲ့ပေါက်ရတဲ့အဖြစ်မျိုးဖြစ်နေတာပေါ့နော်။အခုစေးထိုးစေးစားကိုကြောက်လို့ဟိုကြောက်လိုက်တဲ့ဟာကနေပြီးအခုအသက်ဆုံးရှုံးရတဲ့အထိဖြစ်သွားတယ်။ဒီကလေးလေးရဲ့မိခင်ဆိုလို့ရှိရင်လည်းဒါအခုဒါတို့လယ်ထဲမှာဟိုပိုက်နာပြီးတော့ဒါတို့ကလေးပိုက်နာပြီးတော့မွေးလိုက်တယ်။ကိုယ့်အကူမွေးလိုက်တယ်စေးရုံစေးကန်းလည်းမသွားအောင်မှန်ငယ်ဒီနေရာမြို့နယ်လည်းမဝေးပါဘူးနိနိလေးပဲလမ်းမပေါ်ရက်တက်လိုက်တာနဲ့မြို့ကရောက်နေပြီဆိုတော့ဒါကကြတော့ဟိုဒီစေးပညာဘုရားနဲတာပေါ့နော်ဟိုဒီအကိုလုတ်တဲ့သူကလည်းယောက်ျားလုတ်တဲ့သူကလည်းပြောပေမဲ့သူကိုယ်တိုင်ကမိခင်ကိုယ်တိုင်ကလည်းစေးထိုးစေးစားမှာကြောက်တဲ့အခါကျတော့ဒီလိုမျိုးမဖြစ်သင့်ပဲနဲ့အသက်ဆုံးရှုံးသွားတာအသက်ငယ်ငယ်ရွယ်ရွယ်နဲ့เนาะအသက်30ကျော်နဲ့ပဲဆုံးရှုံးသွားတယ်38နှစ်ပဲရှိသေးတာအဲ့တော့ဒီကလေးလေးတွေရဲ့အမေဆိုလို့ရှိရင်အခုကမိတွင်းနဲ့မှဆိုလို့ရှိရင်ဒါပိုးဝင်တယ်ပဲပြောရမှာပေါ့အဲ့လိုမျိုးတခါစေးရုံစေးကန်းသွားတဲ့အခါကျတော့မမီတော့ဘူးအဲ့လိုမျိုးနေဖြစ်တာပေါ့ပြီးတဲ့အခါကျတော့ဒီမှာဆိုလို့ရှိရင်အခုမိအိမ်နောင်တယ်တွေပေါ့အရင်တော့ဆိုရင်တော့အမကလေဒီဟိုတမိစားတွေပေါ့နော်တမိစားတွေဖြစ်တယ်လုံလုံကျူးဖြစ်တယ်ခလေးကောင်မလေးတွေကိုထားခဲ့တယ်ကောင်မလေးတွေကဖိုက်တွေကြီးပြီးတော့ကြိုင်ခဲ့တယ်ဟိုမရှုနိုင်မကနိုင်ဖြစ်ပြီးတော့အမစီရောက်လာတယ်ဒီလိုမျိုးတွေကနေပြီးတော့အခုလိုမျိုးဟိုမီဒီယာမှာပညာပေးတဲ့ဟာတွေလောက်လာတဲ့ခါကျတော့အခုတော့တမိစားခလေးတွေပေးတာတွေနဲ့ရော့ကြသွားတယ်အမတို့လည်းမတွေ့ရတော့ဘူးပေါ့နော်ခလေးလာပေးတဲ့သူတွေအကုန်လုံးကသမီးစားမဟုတ်တော့ဘဲနဲ့အိမ်နောင်တွေဖြစ်သွားပြန်အဲ့တော့အခုကအိမ်နောင်တွေဖြစ်သွားတယ်အိမ်နောင်တွေဖြစ်သွားတဲ့အခါကျတော့အိမ်နောင်တွေရဲ့ဘဝကိုကြည့်လိုက်ပြန်ရင်လည်းခလေးမွေးပြီးတော့မကြွေးနိုင်လို့ဟုတ်လားအတန်ဝင်မယူနိုင်လို့ခလေးရဲ့နှုတ်မိုးစိတ်ကိုမဆောင်ရှောက်နိုင်လို့အဲ့ဒါဆိုလို့ရှိရင်အမကတော့အစကတည်းကကိုယ့်ရဲ့ဝင်ဝင်နဲ့ထွက်ဝင်တဲ့ကိုချိန်ပြီးတော့မှသားသမီးတွေကိုယူသင့်တယ်လို့ထင်တယ်ကလေးတွေဘာမှမသိနားမလဲတဲ့ကလေးတွေကိုလူလောကတွေကိုခေါ်ခေါ်ပြီးတော့ဒုက္ခပေးတယ်လို့ဖြစ်တယ်လို့အမကတော့ခံစားရတယ်။အဲ့တော့အကယ်၍အိမ်တော်တွေဆိုလို့ရှိရင်ကိုယ့်ရဲ့စီးပွားရေးအဆင်မပြေဘူးဆိုလို့ရှိရင်ကလေးကိုမယူတာအကောင်းဆုံးပဲ။ခုဥပမာဟို
ตาเสียช้ารู้ดีกาเวต้องหนาหรอดูได้หนอตีบาร์เลยยังอีเล่นปัญญาตาบาร์เลยอย่ารำหกเบาเนาะแล้วที่ฮาริวหรอไล่หนาเจนต้องเองเนาะก้าวส่งหมดไล่หนาไม่เจนต้องเนี่ยค่ะจ้ารู้คลีนี่ไทยเนี่ยลูกหลานเนี่ยย้ายย้ายลาบีหรอโฮลูเป็ดฮูลูเป็ดโฮลูส่งเป็ดฮูลูส่งเป็ดเนี่ยส่วนคลีนี่ไอ้ยังอากูตัวไอ้ยังจีเลยแล้วกูเงี้ยเงี้ยก็ได้ดีเลยมีบ่เนาะโฮ ส่วนใหญ่กูตัดมีเดียกูจีหลายเลยค่ะใช่ไหมเปลี่ยนส่วนใหญ่ไหมส่วนใหญ่พูดจีส่วนตันยาอี้อ่ะที่บ้านผมเนี่ยน้องตันยาเนี่ยมีอายุป่านเลยอะไรมีว่ากูตัวเล็บเชียบป่ะแกก็ส่วนใหญ่เด็กคนนี้เนี่ยแต่อันนี้เชียบตีด้วยคนนี้ส่วนมาสิมาส่วนใหญ่มีอายุไปส่วนใหญ่ไอ้ยังตั้งหน้าบุกเข้าเนี่ยอะไรนี่ส่วนมาหัวบ่ปัญญาปีนี่เนี่ยเจ้าพี่อาจารย์